ဒီကောင်းမှုလာပြီးရတဲ့ကောင်းမှုရှင်တွေကုသိုလ်ရှင်တွေရဲ့ကုသိုလ်လုပ်ငန်းခန်းကန်းကိုကြားကြသမျှလူတွေသာဓုခေါ်ရအောင်လူတွေသာမကပါဝန်ကျင်စောင့်ကြံနေတဲ့လက်တွေလည်းသာဓုခေါ်ကြရအောင်အထူးသဖြင့်ဒီနေ့လာပြုတဲ့ကောင်းမှုရှင်များနဲ့ဆက်နွယ်နေတဲ့မိဘတွေဘိုးဘွားတွေဘေးဘီတွေဆွေသားမျိုးသားတွေကကွယ်လွန်ပြီးတဲ့နောက်အကြောင်းအလျော်ဆိုတာနတ်မျိုးနတ်နွယ်တွေမှာရောက်နေတဲ့သူတွေရှိရင်လဲသူတို့ကပို့ပြီးတော့ဒီကုသိုလ်မျိုးကိုကြားကျင်ကြတယ်မြင်ကျင်ကြတယ်သိကျင်ကြတယ်ဒါကြောင့်သူတို့လည်းအကြောင်းအလျော်ဆိုတာသိနိုင်မြင်နိုင်ကြားနိုင်တဲ့ဘဝရောက်နေရင်သိရကြားရမြင်ရအောင်အထူးသဖြင့်ကြားပြီးတော့ဓာတ်ရုပ်ခေါ်နိုင်အောင်ကောင်းမှုရှင်များရဲ့ကုသိုလ်လုပ်ငန်းကိုပထမဆုံးကျင်ညာအသိပေးပါမယ်အဲ့ဒီလိုကြီးညာပြီးပြီးရမှာဆိုတော့ယနေ့မြန်မာကောဇာတက္ကရေ1356ခုနှစ်ဥဒဂုလပိကျော်17ရက်နေ့မှာအလှဝင်ဥဒဂုလပိကျော်17ရက်နေ့ဆိုတဲ့အလှမင်္ဂလာပွဲကြီးနေ့ခရစ်တက္ကရေ1969ခုမေလ4ရက်တနင်္ဂနွေနေ့မှာသမရဗုဒ္ဓမြို့မဟာကဏ္ဍအောင်ကျောင်းလိုက်ကြီးအတွင်းတို့လာရောက်ကြပြီးတော့မေဘုံနိဗ္ဗာန်ရာကျောင်းရောက်ကျောင်းပါရမီကောင်းမှုတွေစုဆောင်းအားထုတ်ပြုလုပ်ကြတဲ့ကောင်းမှုရှင်တွေကုသိုလ်ရှင်တွေကမန္တလေးတိုင်းဦးမဲမြို့အရှိရာမှနေထိုင်ကြတဲ့အလူရာယကာယဟန္တာယကာရှင်တာယကာတကားဦးလွန်းအောင်အလူရာယကာမှဆွန်တာယကာမှရှင်တာယကာမှယဟန္တာယကာမှတကမဒေါ်ရှမ်းနဲ့သာသမိအလှူတကာအလှူမှများဖြစ်ကြတဲ့အလှူတကာကိုတင်မောင်လိုရင်သာသမိအလှူတကာအလှူမှများဖြစ်ကြတော့သာအလှူတကာကိုထေးလိုနဲ့သမိအလှူမှမတန်တန်မြင့်မိသားစုသာအလှူရကကိုလှရှိသမိအလှူမှမနုနုလွယ်မိသားစုသာအလှူရကကိုတင်အောင်လွင်သမိအလှူရကမှမမိမိခိုင်မိသားစုသာအလှူရကကိုထွန်းထွန်းလင်းနဲ့သမိအလှူမှမဆန္ဒမိသားစုမြေအလှူရကမောင်ဝင်းမင်းတန်းတို့မိသားစုလို့အဲ့ဒီလိုအပြင်ဥလုံးအောင်တော်ချားနဲ့သာသမိမြေမိသားစုတို့ကအနန္တောနန္ဒငါးပါးဥထိတ်ထားအထူးအပြင်ကျေးဇူးရှင်ကြီးများဖြစ်ကြတဲ့ကုမဲမျိုးအရှိရနေမိခင်ကြီးဒေါ်ရွှေတင်ကို၎င်းမလိုင်မျိုးနဲ့ရင်ငိုင်းပါမှာနေထိုင်တဲ့အကိုကြီးဥလွန်မောင်ဒေါ်အုံးမြိုင်တို့ကို၎င်းမလန်းကျုံနဲ့ရွာငိုင်းရင်ငိုင်းပါမှာနေထိုင်ရတဲ့အကိုကြီးဥထွန်းဆောင်ဒေါ်ခင်ရွှေအကိုကြီးမကြီးတို့ကို၎င်းကုမဲမျိုးအရှိရမှာနေထိုင်တဲ့ဒေါ်တန်းရင်တို့ကို၎င်းအဲဒီလိုအပြင်မိခင်ဖခင်ကျေးဇူးရှင်များကျေးဇူးရှိကြတဲ့ကျေးဇူးကြီးမားကြတဲ့ဦးကြီးဦးလေးဒေါ်ကြီးဒေါ်လေးအကိုကြီးအမကြီးများကိုအမှုဓာဥထိတ်တင်ကြပြီလင်ရင်းနဲ့တည်ကြမြေးရတနာလေးများဖြစ်ကြတဲ့မိမိတို့ရဲ့သားရတနာမြေးရတနာလေးများဖြစ်ကြတဲ့မြို့ကောင်းသားလေး9ဦးမြေးလာရတနာမောင်အောင်ပြီးကျိုးမောင်ဝေလင်းဖြိုးမောင်ဝင်းမင်းသားမောင်ဝင်းမင်းသားမောင်တီဟနိုင်မောင်ကျော်ကျော်မောင်ကျော်ကိုကိုမောင်အောင်လွင်ဖြိုးမောင်တီဟသူဆိုတဲ့မြေရတနာလေး9ဦးတို့ရဲ့ခန္ဓာကိုယ်ပေါ်၌ပြည်ယပစ္စည်းကအရိယအပေါင်းသူတော်ကောင်းကြီးများရဲ့အစဉ်တန်းစားဖြစ်သောသင်္ကန်းခါပန်းတပိတ်ရှင်းပရိက္ခရာ9စုံတန်းစားခြင်းလှူဒန်းပြီးတော့ရှင်သာမဏေပေါင်းရောက်တို့တွင်ချီမြှောက်တဲ့ပပိစမင်္ဂလာကတည့်ရက်သုမတဝတိမရဗုဒ္ဓမာကဏ္ဍအောင်ကျောင်းတိုင်းမှာရောเจ้าမှာတရင်လုံးပြီးတော့ပရိယပရိပတ်သာသနာတော်ဝန်ထမ်းဆောင်နေတဲ့ဝိဓုနှဝိဓုနဲ့ကြောနှကြောပွဲရယဟန်ရှင်တေဇောတာရလင်္ကာရအားလည်းပဲကန္တမင်္ဂလာဝိဓုနှဝိဓုကဝိနည်းယဝိဓုဝိနည်းယနိကေဝိနိပိတကကြီးကိုတစ်ဖက်ကန်းကတမ်းမြောက်အောင်မြင်သဖြင့်ဝိနည်းယဝိဓုဆိုတဲ့ပွဲနဲ့နိုင်ငံတော်ကပူဇော်ခြင်းခံရအင်္ဂုတ္တရနိကေကျမ်းကြီးကိုလည်းတစ်ဖက်ကမ်းရောက်တက်မြောက်အောင်မြင်သဖြင့်အင်္ဂုတ္တရနိကာယဝိဓုဆိုတဲ့ဘွယ်သူဖြင့်နိုင်ငံတော်ကပူဇော်ခြင်းခံရလို့ဝိဓုနှစ်ဝိဓုဘွယ်ရ
သာသနာ့ငါရသာမဏေကျော်ပရိယတိမန္တလေးနိုင်ပရိယတိအသိဉာဏ်ကသာမဏေကျော်ဘွဲကိုရတော့သာသနာ့ငါရပရိယတိသာသနာ့ငါရသာမဏေကျော်မဟာကဏ္ဍအောင်ကျောင်းလိုက်မှလည်းပဲဒီကဲသို့ကန္နာရမိကသာမဏေကျော်ဆိုတဲ့ဘွဲပြေးပြီးတော့ကျမ်းစာတွေနဲ့သာမေဝဲတွေ၃ဆင့်ကျင်းပတာဖြစ်တော့အဲဒီမဟာကန္နာရမိကသာသနာ့ငါရသာမဏေကျော်ဘွဲလည်းရထားတာမဟုတ်လို့ကျော်နှစ်ကျော်ဘွဲရအစိုးရဓမ္မစရိယတံလည်းရောက်နေပြီဖြစ်သောရှင်တေသောတာရလင်္ကာရအာငြေရမှာတံပတ်ခံရမှာတံဆွေမြေရမှာတံပတ်မြတ်ရမှာအထွတ်တင်ဆိုတဲ့စကားလိုရှင်တေသောတာရလင်္ကာရထိမ့်သိမ်းဆောင်ရှောက်နေတဲ့ဂရေကိုရောင်ကျော်သိက္ခာသီလတွေဖြူစင်တဲ့ဖြူစင်တန်ရှင်းတဲ့တန်ရှင်းဝင်းလက်တဲ့ဝင်းလက်အောင်ထပ်မှန်ပြီးတော့ယဟန်ကံကန္တတ်မင်္ဂလာပြုလုပ်တဲ့အနေနဲ့ပြည့်စုံရိခါဘတပိအစကြီးတဲ့ပြိခရာအစိုးဘောမတ္တထရွန်သင်္ကန်းတွိဆုံးတဆုံးတထရွန်သင်္ကန်းနှစ်ထပ်သင်္ကန်းကြီးတစ်ထည်အပအဝင်ဣစီဝရိယဟန်ပရိသရာအစုံလင်းတန်စာဆင်ပြီးတော့ယဟန်ပေါင်းရောက်ထပ်မှန်တို့သွင်းချီမြောက်ခြင်းဆိုတဲ့ကန္တမင်္ဂလာအဲ့ဒီယဟန်တဲ့ရှင်တိဇောတာရလင်္ကာရစာအုပ်စာတဲ့ပစ္စည်းများထည့်သူသိမ့်စီဖို့ရာအတွက်မှန်ပြီးတော့တလုံးတောင်းတစ်ထည်တပည့်တစ်ထည်စားတဲ့လူဝဲများကိုလည်းပဲထပ်မှန်လှူဒန်းခြင်းလှူဒန်းပြီးတော့ကန္တမင်္ဂလာပြုခြင်းအဲ့ဒီလိုအပြင်မြေရတနာလေးခုနှစ်ဦးတို့ရဲ့ရှင်ပြုမင်္ဂလာဝိတုနဝိတုကြောနှကြောပွင့်ရဓမ္မစရိယရန်ရောက်နေတဲ့ရှင်တိဇောတာရလင်္ကာရရဲ့တိန်တမင်္ဂလာဆိုတဲ့ဒီယဟန်ရှင်ပြုနဲ့တိန်တနဲ့ရှင်ပြုမင်္ဂလာတစ်ခုကိုအကြောင်းပြုပြီးတော့မိမိတို့ပြုထားတဲ့ကောင်းမှုတွေကိုရည်စဲချပြီးတော့30ဘုံသားတွေအမျှဝေလိုသည်ဖြစ်၍ယခုပြဆိုခဲ့တဲ့အလှူဒါယကာဥလုံးအောင်အလှူဒကမဒေါ်ရှန်းတို့ကကန္နာယုံကျောင်းနဲ့ရှိတန်ဃာတော်900ကျော်နဲ့မိမိတို့ကျေးဇူးရှင်ရရွာနယ်ပယ်ပင့်ဖိတ်လာတဲ့ဆရာတော်တန်ဃာတော်များအပါအဝင်အားလုံးပင့်တန်ဃာတော်12ပါးအပါအဝင်တန်ဃာတော်900ကျော်တို့အားလည်းနန္ဒအချိန်မောမြတ်တော်ဘောဇင်ဆွမ်းတို့ဖြင့်လောင်းလှူဆက်ကပ်ခြင်းနေလေအချင်းနဲ့နေသွန်းဖြစ်တဲ့မောင်မြတ်တို့ဆွမ်းခဲဝေပေါ်စဉ်ချုပ်ချင်းရတာတို့ဖြင့်လောင်းတို့ဆက်တတ်ခြင်းထိုမှာတပါးမိမိတို့ပြုထားတဲ့ကောင်းမှုများကိုအမျှဝေလိုသည်ဖြစ်၍ရည်စက်ချအမျှဝေလိုသည်ဖြစ်၍နံပါတ်၁ကုမဲမြို့ကုန်းသာကျောင်းမှာပူဇော်ထားတဲ့ဘုရားတစုပူလောတဲ့ကောင်းမှုနံပါတ်၂ကုမဲမြို့ထူပါယုံလေမြင့်ကျောင်းမှာအယံစီတီတော်တစုတိဆောက်ပူဇော်ထားတဲ့ကောင်းမှုနံပါတ်၃ကုမဲမြို့ကုန်းသာကျောင်းဖရာမုတ်ဦးနှင့်ရွှေတကယ်တော်များတိဆောက်လှူဒန်းထားတဲ့ကောင်းမှုနံပါတ်၄ကုမဲမြို့ဖောင်တော်ဦးဖရာမှာတန်ပန်းတန်တကားများတက်ဆင်ပြီးတော့လှူဒန်းဖရာကိုပူဇော်တဲ့ကောင်းမှုနံပါတ်၅ကုမဲမြို့လေသာကျောင်းမှာအထက်အောက်ကျောင်းတော်အခန်းနှခန်းတိဆောက်ပြီးတော့လှူဒန်းကုသိုလ်ပါဝင်ထားတဲ့ကောင်းမှုနံပါတ်၆ရေငန်းရွာမှာရွာဦးကျောင်းနထကျောင်းကောင်တဆောင်ဆောက်လုပ်ပြီးတော့လူတန်းထားတဲ့ကောင်းမှုနံပါတ်9ရေငန်းရွာဦးကျောင်းဆွမ်းသာကျောင်းတဆောင်ဆောက်လုပ်ပြီးတော့လူတန်းထားတဲ့ကောင်းမှုနံပါတ်8ကုမဲမြို့ဖောင်တော်ဦးဖရာမဟာယန်တတိုင်းငါးခန်းတိဆောက်ပြီးတော့ပါကာရဒါနတတိုင်းအလှလူတန်းထားတဲ့ကောင်းမှုနံပါတ်9ကုမဲမြို့ရွှေကုမဲကျောင်းအုတ်တိုင်းတခန်းပါကာရဒါနတတိုင်းအလှဖြစ်ဖြင့်လူတန်းထားတဲ့ကောင်းမှုနံပါတ်30ကုမဲမြို့ဘုရားစုကျောင်းအုတ်တိုင်းတခန်းပါကာရဒါနတိုင်းအလှူဖြစ်ဖြင့်လူတန်းထားတဲ့ကောင်းမှုအဲ့ဒီလိုအပြင်တိုင်းအလှူက9ခန်းပေါ့အဲ့ဒီလိုအပြင်တန်ပန်းဘုရားမုတ်ဦးတန်ပန်းတိုင်းကျောင်းကြီးအဆက်ရှိသည်ဖြင့်သူဝတန်းဘွယ်အသွေးသွေးတို့ကိုလည်းလူတန်းထားတဲ့ကောင်းမှုများကိုရည်စဲချပြီးတော့ဒီကနေ30ဘုံသားတွေကိုအမျှဝေကြမယ်ကန္နာကျောင်း၌ယဟန်ကံရှင်ပြုဖျားတဲ့ကျောင်းဆောက်အစရှိတဲ့ကောင်းမှုများကိုအခြေခံအကြောင်းပြုပြီးတော့ကန္နာကျောင်း၌ပင့်တန်ဃာဆရာတော်12ပါးနဲ့တကွာတန်ဃာတော်900ကျော်တို့ကိုအာယုဇွန်းနေဆောင်မြတ်ကတ်တူကြတဲ့အပြင်မိမိတို့ညီမထားတဲ့အတိုင်းပင့်တန်ဃာတော်ဆရာတော်12ပါးတို့အားလည်းပဲသင်္ကန်းတွိဆုံတက်တရွန်သင်္ကန်းတွိဆုံ12ဆုံနဲ့တပါးတပါးနဲ့နဝကမ္မအာတပါးတပါးဤနဝကမ္မအာကြက်တထောင်ပြီးတထောင်ပြီးအပြင်တထောင်တထောင်တော့နဝကမ္မတို့ကိုလည်းပဲလှူဒန်းကြပါလေထိုမှာဓမ္မသိဝင်တန်ဃာတော်18ပါးတို့အားလည်းပဲ
တဘာတဘာဤနဝကမ္မအား900ကျက်စီ900ကျက်စီဆက်သက်လှူဒါန်းကြပါလေ။နောက်မာကနာအကြောင်း၌တန်ကြီးကဖြစ်တဲ့ငွေပေသပင်ဂျာတက်ပံအထောက်ပံဖြစ်အောင်ဆိုပြီးတော့ငွေကျက်2000နဲ့1000ကိုလည်းပဲငွေပင်ဆိုင်ထူပြီးတော့လှူဒါန်းကြပါလေ။တန်ကြီးကဖြစ်တဲ့သွမ်းကံတော်အိတ်9အိတ်ကိုလည်းပဲတန်ကြီးကဖြစ်တဲ့ဆက်ကလှူဒါန်းမှုကိုပြုကြပါလေ။အဲပြီးတော့မှမိမိတို့ဖိမှန်ကပြုထားတဲ့ဓမ္မမိတ်ဆွေပြိသက်တီရရွာနဲ့ပဲကဖိတ်လာတဲ့ပြိသက်တီရောဒီကြောင်းထဲမှာအမြဲရှိနေတဲ့ဥပုသေယောဂီအလုံးသမပြိသက်များနောက်အကြောင်းအလဲဆိုကိုရင်ဦးစင်ဖို့သူတော်ဒီနဲ့စပြီးအရာဝေးကရောက်လာတဲ့ပြိဝဆွေမျိုးပြိသက်များအဲ့ဒီပြိသက်အပေါင်းသူတော်ကောင်းတွေကိုလည်းပဲဒီနေ့အလှူတကဥလုံးအောင်အလှူမတော်ရှမ်းမိသားစုအပြုဝေကျွေးမှုအခမ်းအနမှုပြုကြပါတယ်ရှန်နဖြစ်ကြတဲ့မလန်မြို့နယ်ရေငန်ရွာကယဟမေတော်ခမည်းတော်မြတ်ဖြစ်ကြတဲ့ဥလုံးမောင်ဒေါ်အုံးမြိုင်သမိမခင်ဝင်မိသားစုတို့ကလည်းတာယံတော်ရဲ့မွေးနေ့မွေးရဲ့မွေးလမင်္ဂလာကိုအကြောင်းပြု၍တန်ကြီးကကြီးမှန်းထားတဲ့တရုတ်တထွန်သင်္ကန်းဖြီးဆုံး3စုံဓာတ်ဘူးတလုံးတန်ကြီးကငွေပရိသေပြေ2000ကျပ်လူရမှာတယ်။နောက်မလန်မြို့နယ်ရေငန်ရွာကပဲတန်ကြီးကကြီးမှန်းပြီးတော့တူတန်းကြပြနာကရွာဦးကျောင်းဆရာတော်ဥကေတရကတထောင်ကျက်တန်ကြီးကကြီးမှန်းပြီးတော့လှူရမှာတယ်ဥချိုအေးဒေါ်ခွေးမိသားစုတို့က300ကျက်လှူရမှာတယ်ဥထုံးဆောင်ဒေါ်ခင်ဆွေတို့က200ကျက်လှူရမှာတယ်ဥတင်အေးဒေါ်ဘွားမိတို့က200ကျက်လှူရမှာတယ်ဥမောင်ညိုဒေါ်ငွေကြီးတို့က200ကျက်လှူရမှာတယ်ဥဆန်ဝင်းဒေါ်ခင်အေးတို့က100ကျက်ကိုယ်စိုးလွင်မောင်နှမတစုက200ကျပ်လက်ဆွေရွာမှဥဆန်သိန်းတော်အုံးကြီးက100ကျပ်ဥဖိုးမီတော်အေးမြိုင်တို့က100ကျပ်လို့အားလုံးစုစုပေါင်း2400ကျပ်ဝေပတိသဘင်ဆိုင်ထူပြီးတော့လူတန်းကြပါတယ်အဲ့ဒီနဝကမ္မတွေကိုလည်းပဲတန်ကြီးကဝေပတိသဘင်ဖြစ်နေတပ္ပိယကာရကဖို့သူတော်မှတစင်လွှဲအပ်ပြီးတော့အလှခံယူပါမယ်ကဲဒီတော့ပထမဆုံးလူဘဝဝတ္ထုတွေမြောင်များစွာတဲ့ကသင်္ကန်းဆိုတဲ့လူဘဝဝတ္ထုကိုပထမဆုံးအလှူတကလှူမာတွေကတ်ကြရအောင်ကဲအလှူတကအလှူမာနဲ့သာသမီညီမိသားစုတွေကဟောဒီရှေ့ကိုခဏလေးလာခဲ့ပါပြိပင်းကပြီးတော့မှစိုက်မယ်နော်သင်္ကန်းပထမဆုံးကတ်ရမှာအဲ့တော့သင်္ကန်းမကတ်ခင်ကြိုတင်ပြီးတော့ဘုန်းကြီးပြောမယ့်စကားလေးခဏနားစိုက်ပြီးတော့ထောင်းသေးကြပါတယ်အခုအလှူတကအလှူမာတို့မိသားစုတွေကတ်တော့မဲ့သင်္ကန်းဟာဘသူသုံးသွားတဲ့ပစ္စည်းတော့လို့အာယုံပြုကြည့်လိုက်ရင်ဖရာကိုယ်တော်မြတ်ကြီးတွေဝတ်ယုံတော်မူသွားတဲ့ပစ္စည်းဖရာသုံးပစ္စည်းဖရာမှာဂေါရမဖရာတဆူတဲ့သုံးသည်မဟုတ်ခင်္ဃဝါလူသဲစုမကပွင့်တော်မူကြတဲ့ဖရာရှင်တိုင်းဖရာရှင်တိုင်းသုံးတော်မူသွားတဲ့သင်္ကန်းဖရာအဆူဆူဝတ်ယုံတော်မူသွားတဲ့သင်္ကန်းတို့အခုကတ်မဲ့လက်ထဲကင်ထားတဲ့သင်္ကန်းဟာဖရာသုံးပစ္စည်းဖရာအဆူဆူသုံးသွားတဲ့ပစ္စည်းဒါရမကသေးဘူးပိစိကဗုဒ္ဓခေါ်တဲ့ဖေငယ်တွေလည်းဒီသင်္ကန်းမျိုးကိုပြီးတော့ပိစိကဗုဒ္ဓဖြစ်ကြတယ်။နောက်ဆုံးလူဘဝနဲ့ယဟန္တာယဟန္တာမှာဖြစ်ကြတဲ့ပုဂ္ဂိုလ်တိုင်းဒီသင်္ကန်းကိုဝိုးရတယ်။မိမိတို့ကိုယ်တိုင်လည်းပဲနိဗ္ဗာန်ပန်းနိုင်ချထားတာဖြစ်တော့နိဗ္ဗာန်ကိုဝင်တဲ့အခါမလေးစင်ဖိုလေးစင်နဲ့ဝင်တော့နောက်ဆုံးအထတ်တမဲ့ထတ်တဖို့ယဟန္တာယဟန္တာမှာဖြစ်ကြမယ်။ဖြစ်တဲ့အချိန်ဒီသင်္ကန်းကကိုယ်ခန္ဓာကိုယ်ကိုပြန်ရောက်လာမယ်။မရောက်လို့ကိုမဖြစ်ဘူး။ရောက်ကိုရောက်ရမှာလူဘဝနဲ့ယဟနာဖြစ်ပြီးတော့လူဝကြောင့်ကြီးနဲ့ဆက်နေရတယ်လို့နေလို့မရဘူးလူဝကြောင့်အဝကယဟနာဖြစ်နေနေလို့မရဘူးအတွင်းကအရဟတမေထတ်ဖို့ဓာတ်ကြီးကဓာတ်အားကြီးကအင်မတန်ပြင်းထန်တော့လူဝကြောင့်အဝကမခံနိုင်ဘူးတဲ့မခံနိုင်တော့ဘာဖြစ်ရတော့ပြိဋိနိဗ္ဗာန်ဆန်ရတာမြန်မြန်သေသွားတော့ပေါ့ဒါမသေခြင်းလို့ဆက်နေခြင်းသင်္ကန်းပြောင်းဝရတယ်ဒါကြောင့်ဒီသင်္ကန်းဟာအသက်ကိုဆက်ဆောင်နိုင်တယ်နောက်ဆုံးအလှူတကအလှူမာတွေကိုယ်တိုင်ယဟနာယဟနာမှာဖြစ်ပြီးလူဘဝနဲ့သာဖြစ်ပြီးဆိုရင်ဝို့ကိုဝို့ရအောင်မဲ့သင်္ကန်းတစ်ချိန်ကိုယ်ခန္ဓာကိုယ်ပေါ်ပြန်ရောက်လာမဲ့သင်္ကန်းမိမိတို့ကိုအရတ္တမဲ့ရတ္တဖို့ယဟနာဖြစ်အောင်ကယ်တင်မဲ့သင်္ကန်း
အဲ့ဒီသင်္ကန်းကိုတပည့်တော်တို့ကအခုဝတ်နိုင်တဲ့အခွင့်အလမ်းမရှိသေးလို့ဝတ်နိုင်တဲ့အခွင့်အလမ်းရှိတော်မူကြတဲ့ဆရာတော်တန်ဃာတော်တွေကိုမြေရှင်ပြုတူရနောင်မယ်ယဟန်ကန္တမင်္ဂလာအကြောင်းပြုပြီးတော့လှူပါတယ်လို့အဲ့ဒီလိုအားလုံးလိုက်ဆိုရအောင်ဒီနေ့အတို့တကလူမတွေလည်းဆိုနောက်ကပိဋကတ်တွေကလည်းလိုက်ဆိုကောင်းပါတယ်အားလုံးလိုက်ဆိုရအောင်ဘုရားပစ္စေကအရိယာအပေါင်းသူတော်ကောင်းကြီးများဤအသုံးဆောင်ပစ္စည်းဖြစ်သောတစ်ချိန်သောခါဝေတပည့်တော်တို့ဤခန္ဓာကိုယ်ပေါ်သို့ပြန်ရောက်လာပြီလင်တပည့်တော်တို့ကိုကိုနာသေး၏ဒုက္ခဝေကြီးမှကင်းဝေးလွတ်မြောက်ရန်နိဗ္ဗာန်ချမ်းသာတိုင်အောင်ပို့ဆောင်မည်ဖြစ်သောဤသင်္ကန်းပြည့်စုံသက်နှစုံတို့ကိုဒီမှန်သာသည့်အတိုင်နိဗ္ဗာန်ရောလူတန်းပူဇော်ကြပါကုန်၏အရှင်ဖေဟာကဲအလူမကြီးတော်ရှန်ကပထမဆုံးကတ်ရပါလိမ့်မယ်ဣဒံမေပုံညာနိဗ္ဗာန်တတ်သစ္စေယောဟောတုကဲကမကြီးကကံထာကပိယကာရကဖုဒ္ဓရောလက်ထက်လက်ကံထာပြီးတော့အခုပစ္စည်းလေးပါအလှလှမလို့ယာသက်ပံပစ္စည်းလေးပါအလှမတရက်တာအတွက်မဟုတ်ဘူးရက်ပေါင်းများစွာလပေါင်းများစွာနှစ်ပေါင်းများစွာလှူးနေတဲ့အလှယာသက်ပံအလှဖြစ်ပါမယ်ဒီ1,400ကျက်ကအဲဘာဖြစ်လို့တော့ဆိုတော့သူ့ကိုခွန်ကြီးတို့ကတရက်ထက်ကုန်အောင်သုံးတဲ့ထဲမှာမထည့်ဘူးတလအတွင်းကုန်သွားမထည့်လည်းမထည့်ဘူးဘာနဲ့ပို့လိုက်တော့သူကဘာနဲ့ကနေပြီးတော့တစ်နှစ်တစ်ချိန်အတိုးညွန့်နေထွက်လာမယ်အဲ့ဒီထွက်လာတဲ့အတိုးညွန့်နဲ့မှဒီကျောင်းလိုက်သံဃာတော်တွေလိုအပ်တဲ့ဖွန်းတင်ကန်းကျောင်းဆေးရေမီပစ္စည်းတွေအဲ့ဒါဘယ်နှစ်နှစ်လောက်လှူနေမှတုံးဆိုတော့နှစ်တိုင်းအလှူဖြစ်သွားမှာပဲနှစ်စဉ်နှစ်စဉ်အလှူဖြစ်သွားပါမယ်အဲ့ဒီလိုဖြစ်သွားအောင်ဟုတ်လားကုမဲမျိုးဒေါ်တန်းညွန့်က200ကျပ်ကုမဲမျိုးမခင်စိန်က100ကျပ်ကုမဲမျိုးကုလတင်လားကုလတင်က100ကျပ်ကုမဲမျိုးဒေါ်လှမြိုင်က100ကျပ်ကုမဲမျိုးဒေါ်တင်အောင်က50ကျပ်ကုမဲမျိုးဥစိန်အောင်က100ကျပ်ဒါနောက်ထပ်တိုးတာနော်ညာဆုံး100ကျပ်ဖြစ်သွားပါလိမ့်ဒီတော့ဒီတော့ဟမ်ဗမိတ်ဆွေများက9,530ငွေပင်ဖြစ်ပါတယ်အလှူမကြီးများက200နဲ့1,000ကျပ်ငွေပင်တပင်ဖြစ်ပါတယ်အလုံးကောင်းမှုတွေကိုငွေပင်စိုက်ကြရအောင်အလှူမကြီးကပဲတောင်းယူပြီးတော့လှူပေးရအောင်အဲအလုံးရဲ့ကောင်းမှုအလုံးလိုက်ပြီးတော့ဆိုကြရအောင်ငွေပင်တပင်ဆိုတာခုနကပြောခဲ့တဲ့အတိုင်းပဲဒီကြောင့်တဲ့တန်ဃာတော်များကိုတရက်တာတာမကရက်တိုင်းဆုံးကတ်ကြရောက်သွားမယ်လာတိုင်းလာစဉ်ဆုံးကရရောက်သွားတယ်ဆွမ်းနေမကဆွမ်းတင်ကအကြောင်းစီရေမီပစ္စည်းလေးပါထားဝတ်တင်လှူတဲ့အလှူဒါကြောင့်ရှေးသူတော်ကောင်းတွေကသာသနာတည်သည်၍ဆွမ်းတနေ့လို့ဆိုကြတယ်သာသနာတော်ကအနှစ်9,000တည်အဲ့ဒီ9,000လုံးလုံးကိုယ့်ရဲ့ကောင်းမှုကတော့တနေ့တနေ့ပါသွားမယ်အလှူတဲ့ဒါပြောတာသာသနာတည်သည်၍ဆွမ်းတနေ့သာသနာတည်သည်၍သင်္ကန်းတနေ့သာသနာတည်သည်၍ဆေးတနေ့သာသနာတည်သည်၍ကြောင်းပစ္စည်းတနည်းသာသနာတည်သည်၍ရေမီတနည်းပေါ့အ ਨੇ ဆုံးရေမီကတော့နေ့စဉ်ကောင်းမှုဖြစ်နေတော့မှာပေါ့မိမိတို့ကောင်းမှုကဖြစ်လာတဲ့ငွေပင်နဲ့ဒီရေတွေမီးတွေကိုဘုန်းကြီးတို့ကမောင်းပေးရတာတန်ဃာတော်ကြီးချိုးနိုင်တောင်းနိုင်သုံးနိုင်အောင်ရေစက်ကြီး6လုံးမောင်းရတာမိတာကတွေစက်ခတွေဈီကတွေဓာရီနဲ့သုံးနေရတာဖြစ်ပါတယ်ဒါကြောင့်ခန္ဓာရုံသာသနာရှိသည်မြခန္ဓာရုံသာသနာတည်သည်မြသုံးနေတဲ့အသုံးထဲမှာတို့ရဲ့ကောင်းမှုအ ਨੇ ဆုံးတနည်းတော့ပါပြီကတော့မကပါဘူးနေတိုင်းပါသွားမှာပါအဲ့ဒီလိုအယုံပြုပြီးတော့သွားတင်ကကြောင်းစီပစ္စည်းလေးပါအလှလှပါဤလို့လှရအောင်ကိုင်းအားလုံးလိုက်ဆိုကြဤငွေကျပ်1,000ကျပ်ကိုအလှတကအလှမဖြစ်ကြပါသောကုမဲမျိုးမှတပည့်တော်တို့ကရေရှင်ပြု
သူယဟန်းကိုသိန္ဒမင်္ဂလာအကြောင်းပြု၍ကာဏယုံကြောင်းတိုင်းတန်ဃာတော်ဆက်ဆက်ဤပစ္စည်းလေးပါရေမီသာဝဇင်အထောက်ပံ့ဖြစ်အောင်၎င်းလိုက်ပါလာကြသောသွေသားမျိုးသားဓမ္မမိတ်ဆွေဖြစ်ကြပါသောတပည့်တော်တို့ကလည်းပါရမီကိုပူညီ၍ဖြည့်စည်းမှုသောအဖြစ်ငွေကြေး 8,500 ကျော်ကိုသနာယုံကြောင်းတိုင်းသံဃာတော်ဆက်ဆက်ဤပစ္စည်းလေးပါရေမီသာဝရအထောက်ပံ့ဖြစ်အောင်ငွေပရိသာပင်တိုက်ထူသောအဖြင့်နိဗ္ဗာန်ကြီးရောပူဇော်ကြပါကုန်၏အရှင်ဘုရားကဖို့သူတော်ကသံဃာကိုယ်စားအလှူခံပါတယ်ပထမဆုံးအလှူတကအလှူမတွေရဲ့2,000ကျပ်ရာဘီတော်ဘုဒ္ဓမတော်ရာတံ2,000ကျပ်တံအသက်တော်ပြည့်စုံများကိုအလိုစီသာကလူကံမူဟာရေယာဘုညာရက်ကိုလင်းမြရမှာရှင်ပြာအလုံးသာဓုခေါ်ရအောင်သာဓုသာဓုသာဓုတိုင်လိုက်ပါလာတဲ့ဆွေသားမျိုးသားတွေက9,530 9,500ကျော်လို့ဖိတ်လိုက်ရင်ရတယ်ညာတိတော်ဘုရားမသာရတံ9,500ကျော်ကျက်တံအသက်တော်ပြည့်စုံများကိုအလိုကြီးသောအခါလူကံတော်မူပါရှင်ယာသစ္စာရဲ့ကိုလင်ညွတ်တော်မူပါရှင်ယာသာဓုခေါ်ကြအောင်သာဓုသာဓုသာဓု gain အောင်မြင်သွားပါပြီအနုမောဒနာတရားနာကြရအောင်လို့ဆိုတော့ဒီနေ့အလှူတကာဥလွန်အောင်အလှူမတော်ချမ်းအလှူတကအလှူမနဲ့တကွာသာသမီမြေအလှူတကအလှူမတွေဆွေသားမျိုးသားဓမ္မမိတ်ဆွေတွေဒီနေ့လှုပ်လှုပ်ရှားရှားလှုပ်လှုပ်ရွရွနဲ့ကုမဲမျိုးကနေခဏအောင်တိုက်တွန်းလာပြီးတော့အိုးကျက်ကျက်ပြိဿတိစီကားစွာနဲ့ဘာလုပ်နေကြတော့လို့မေးရင်တပည့်တော်တို့တက်လုံးမညှိုးတတန်တရာလုံးအားကိုးရတဲ့ရွှေအိုးကြီးမြုပ်နေကြပါတယ်လို့အဖြေပေးလို့ရတယ်အဖြေပေးနိုင်တယ်အဖြေပေးကောင်းတယ်ရွှေအိုးမှာတဘွားအားပေါ်ရမယ်ရွှေအိုးမဟုတ်ဘူးဒီနေ့လာမြုပ်တဲ့ရွှေအိုးကတက်လုံးမညှိုးတတန်တရာလုံးအားကိုးရတဲ့ရွှေအိုးတဲ့ဘုရားကဝေသန္တရာဇတ်တော်မှာအလောင်းတော်ဝေသန္တရာမင်းကပြောခဲ့တဲ့စကားအလောင်းတော်ဝေသန္တရာမင်းကမှားခဲ့တဲ့စကားဘသူပြောခဲ့တာတုန်းဆိုတော့မတ္တိမီဘုရားနဲ့သားတော်သမီးတော်တွေပြောခဲ့တဲ့စကားဝေဒန္တရာဇတ်တော်မှာဝေဒန္တရာမင်းကြီးအလှူအတန်းအင်မတန်ဝါဒနာပါလို့အလှူအတန်းရက်ဆက်လို့တိုင်းပြည်ကလူတို့ကနှင်ထုတ်ခံရတဲ့အခြေရောက်တာကိုအလုံးသိကြတယ်အလောင်းတော်ဝေဒန္တရာမင်းကလည်းအလှူဝါဒနာပါလိုက်တာအဲ့ဒီဝေဒန္တရာဘဝမှာဆိုရင်ဘလောက်ထိပါတော့မွေးလာတဲ့ကမိခင်ဝန်းကကြွလွတ်ပြီးမွေးဖွားလာတဲ့ကမေတော့ဘာများလှူစရာရှိတော့လို့မေးတာထူးထူးဆန်းဆန်းမွေ့မွေ့ချင်းစကားပြောတာဖခင်အလောင်းသုံးဘွားရှိတယ်ဝေသန္တရာမင်းဘွားရဲ့မဟောဒရာဘွားရဲ့နောက်ဆုံးသိဒ္ဓတ်မင်းသားလေးဖြစ်နေခင်ဗျားဖြစ်မဲ့ဘွားရဲ့မဟောဒရာဘွားတုန်းကလည်းမွေးလာလာချင်းမေတော့သားတော်လက်ထဲကဆေးဟာမြင့်မြတ်တဲ့ဆေးပါလို့မဟာဩဒရောမာတာတအမသားတော်ရဲ့လက်ထဲကဆေးကမြင့်မြတ်တဲ့ဆေးပါလို့ဖြည့်ပေးခဲ့လို့မွေးမွေးချင်းစကားပြောတယ်မောဒရာဘွားတုံးကသိဒ္ဓတ္တမင်းသားဘုရားဖြစ်မဲ့နောက်ဆုံးဘဝလဲအလုံးသိကြတဲ့အတိုင်းပဲမွေးလာလာချင်းမြောက်ရက်ကိုခွန်လန်းလှမ်းသွားပြီးတော့အေဂောဟမသမိလောကတ္တလောကငါအမြတ်ဆုံးသေထောဟမသမိလောကတ္တလောကငါအကြီးအသာဆုံးသေထောဟမသမိလောကတ္တလောကငါအကြီးဆုံးလို့စကားသုံးလုံးကျုံးဝါပြီးတော့ပြောတာဒါသိကြပါတယ်အလုံးအခုဝေဒနာရဘုရားမှာလည်းပဲမွေးလန်လာခြင်းမေတော့ဘာများလှူစရာတန်းစရာရှိတော့လို့မေး
ဲ့ဒီမေတော်ကဝန်တာလုံးတို့အမလီငါသားကဝေးလာလာချင်းသူတော်ကောင်းစကားပြောတယ်ဟဲ့ဝေးလာလာချင်းသူတော်ကောင်းပြောစကားပြောတယ်ဟဲ့ဆိုပြီးတော့သူစရတန်းစရငွေတထောင်တို့ယူကစမ်းဆိုပြီးတော့ငွေတထောင်တို့ကြီးယူလာပြီးတော့သားလေးလက်နန်းပို့သားလေးကဘယ်ကလေးလေးခုမှမွေးကစားဆိုတော့ငွေတထောင်တို့ကြီးဘယ်ပွေနိုင်မနိုင်လိမ့်မလို့သားလေးလက်နန်းငွေထောင်တို့ကြီးချပြီးတော့သားတော်ဟောတယ်မဲ့ငွေတထောင်တို့ငွေတထောင်တို့သားတော်လှူခြင်းအားလှူလှူခြင်းအားလှူဆိုတော့သားတော်လေးကဘေးနန်းကအထင်းတော်အယူတော်အရာတော်ဒီဘက်ကိုစောင်းမျက်စောင်းလေးဖို့ကြည့်ပြီးတော့လက်နဲ့တွန်းပြီးပို့လှူတယ်ပေါ့အတိတ်ကလက်နဲ့တွန်းပြီးပို့ဟန်ပြအာမေတော်ကြီးကဝန်တယ်လို့တော့ငါသားကနင်းလို့ကိုငွေတထောင်လှူနေလေယူကြယူကြယူကြဒါရင်မကသေးဘူးလောင်းတော်လေးမတ္တပြည့်အရွယ်ကလေးအရွယ်ရောက်လာတော့လေသူ့ဆင်ထားတဲ့စိန်ပရဲ့တို့လက်စိန်လက်စွတ်တို့စိန်ငကတ်တို့ကစပြီးတော့ကောင်းပြီညွန့်ပြီဆိုတဲ့အစင်တန်သားတွေသူ့စိတ်ထဲစိတ်ကူးပေါက်တဲ့အချိန်ချော့လှူတာပဲအထိန်တော်တွေအယူတော်တွေအရာတော်တွေကမယူရဲဘူးမေတော်ကြီးသွားပြီးတိုင်ရရတယ်မေတော်ကြီးသားတော်လေးကကျမဟောဒီစိန်လက်စွတ်ကြီးချော့ပေးနေတယ်မယူရဲဘူးကလေးချော့ပြီးယူတယ်လို့ဖြစ်မှဆိုလို့မေတော်ကြီးကဟဲ့ငါသားကပေးရင်အပိုင်ပေးပြီးသားပဲငါသားကပေးရင်ယူကြအပိုင်ယူကြဘာမှဟေတုတက်မနေနဲ့နင်တို့အပိုင်ရပြီးသားသာမှတ်ကြအဲပေးတာပဲပေးပြီးတော့ပြန်ဆင်တာပဲမေတော်ကြီးကသားတော်ကလက်စိတ်လက်စွတ်ကြီးတကွန်းချွတ်လှူလိုက်ပြီးဆိုရင်နောက်ထပ်စိတ်လက်စွတ်ကြီးတကွန်းချက်ချင်းလှုပ်ပြီးလှူတာပဲရှင်မင်းကိုရှင်မင်းနဲ့မိဖုရားကြီးတွေဖြစ်နေတာဆိုတော့တိုင်းပြည်အုပ်ချုပ်နေတဲ့သူတွေလှူနိုင်တာပေါ့ပေးနိုင်တာပေါ့ဆင်နိုင်တာပေါ့အဲ့ဒီလိုနဲ့အလောင်းတော်လေးဟာလှူလိုက်တန်းလိုက်တာဝါသနာကနောက်အားလုံးသိကြတဲ့အတိုင်းပဲမတ္တိမိဖုရားနဲ့လက်ထပ်ထင်းများပြီးတော့ဌိနစီစဉ်ရင်းရင်းချမ်းသာကြီးနဲ့ထားတော့လဲလှူနေတာပဲမြို့တော်မှာအလှတင်းကုန်ကြီးမြို့တကား၄ဘောက်မှာ၄လုံးမြို့လေကောင်မှာ၁လုံးနန်းတော်ဘောက်မှာ၁လုံး၆လုံးအလှတင်းကုန်ကြီးတွေ၆လုံးမန္တကြီးတွေစောင်းပြီးစားရတောက်စရာဝတ်ထည်ပြင်စင်ခီးတော်ခီးလာယသိယဟန်သူတော်ပရပတ်အားကိုရမယ်ဒီအကုန်လှူတတ်နေတာနောက်ဆုံးတော့တိုင်းပြည်ကအင်မတန်အားကိုရတဲ့ဆင်ပြီးတော့ပစ္စည်းရလှူလိုက်မိတယ်လှူလိုက်တယ်လှူလိုက်မိတယ်မဟုတ်ဘူးသူကတော့လှူတာပဲဘာလားလှူခံခံဆင်ပြီးတော့ပစ္စည်းရဆိုတာကအင်မတန်တိုင်းပြည်အကျိုးပြုတဲ့ဆင်ကိုဆင်ပြီးတော့မို့လို့ဆင်မဲတဲ့တာတဲ့တကုတ္တတိကရှိရတဲ့အထဲမှာဒီဆင်ပြီးတော့ပစ္စည်းရရှိရင်ရှိနေတဲ့နေရာမှာမိုးမှန်လေမှန်နဲ့ယာတိဥဒုတွေမှန်နဲ့မိုးမှန်လေမှန်ယာတိဥဒုမှန်တော့တောင်းသူလေသမားကြီးတွေကစိုက်ရပြောရတာချမ်းလာတာပေါ့အသီးနှံတွေဖွင့်ပြောပြောရတာပေါ့တောင်းသူလေသမားကြီးတွေအသီးနှံဖွင့်ပြောမှမြို့ပေါ်ကအယောင်အဝယ်ကုန်တယ်ပွဲစားတွေကလည်းအလုတ်ဖြစ်တာကိုဒီတော့ဆင်ပြေတော်ပြည့်စင်ရကတောင်းသူလေသမားကြီးတွေလည်းကျေးဇူးပြုရာရောက်နေတယ်ကုန်တယ်ပွဲစားတွေလည်းကျေးဇူးပြုရာရောက်အဲ့ဒီတောင်းသူလေသမားတွေဖွင့်ပြောပြောအသီးနှံတွေတိုးပြီးကုန်တယ်ပွဲစားတွေငွေရွှင်မှဒီငွေဘောကအခွန်အောက်ရရှင်မြင့်ဘာနာမှာအခွန်ဘာနာတွေပြီတော့မှာမင်းမူဒနာလက္ခဏာရေခါစားတွေမလဲပဲလက္ခဏာရေခါပြီပြီဖြိုးဖြိုးလုံလုံလောက်လောက်ရတာကိုဒီတော့ဆင်ပြေတော်ပစ္စယကမင်းမူဒနာလက္ခဏာတွေကိုလည်းတွယ်ဝိုက်တဲ့နည်းနဲ့ကျေစုပြုရာရောက်နေတော့ဒီဆင်ပြေတော်ပစ္စယသိအားကိုကြတာတိုင်းကြီးကဆင်ပြေတော်ရှိတော့မောမန်လီမန်နဲ့မောမန်လီမန်တော့ကောက်ပဲတီနာတွေဖွင့်မှန်ဖြိုးဖြိုးအချိန်မှန်ဆိုင်နိုင်တယ်ဖွင့်မှန်ဖြိုးဖြိုးရတယ်ကောက်ပဲတိနာနေရမှကုံတွေပွဲစားတွေကအလုတ်ဖြစ်ကုံတွေပွဲစားတွေအမြဆွန်းရှိမှမင်းဗန္နာတွေပြည်ပြည်ဆိုဆိုရလို့တို့မင်းမူဒန္တာတွေချမ်းသာစသည်ဖြင့်အဲ့ဒီတော့တနိုင်ငံလုံးကအားကိုးနေရတဲ့ဆင်ပြီးတော့ပစ္စယကိုအလောင်းတော်ဝိဇ္ဇန်တရားမင်းမြတ်ကတိုင်းပြည်တပီကလာအလှခံတော့လှူလိုက်တယ်အဲ့ဒင်ပဲတိုင်းသားပြည်သူတွေကမကြေနပ်တော့ဘူးဒတိုင်းဒီလုံးတလောက်ကျေးဇူးပြုနေတဲ့ဆင်ကိုလှူရမလားဆိုပြီးတော့ဟော်ကြခေကြဆူကြပွက်ကြတိုင်းပြည်မျက်နှာမကြည့်တဲ့ရှင်မင်းနှင်ထုတ်ဟဆိုပြီးတော့အဲ့ဒီခမည်းတော်ကြီးတိန်စီမင်းကြီးကသာတော့တိုင်းပြည်ကတော့မင်းကိုမချေနိုင်ကြတော့ဘူးပြီးတော့လူရုလူအုပ်နဲ့ဖြစ်လာတာဆိုတော့သာတော့ခဏတိုးတဲ့တောင်နဲ့သွားပြီးတော့ရှောင်းနေဦးမှာဖြစ်မယ်တိုးတဲ့ထွက်သွားပြီးတော့လို့နှင်ရတယ်ဒါအဲ့ဒီလိုနေရတော့အလောင်းတော်ကသွားတာပါပဲပြီးတော့အလောင်းတော်တပါးတည်းသွားရမှာပါတိုးတဲ့ထွက်ရမှာမတ္တိမိဖုရားတို့သားတော်ကနာစိန်ဇလစာလီတို့မပါပါဘူးငကိုအစီစဉ်ကမပါဘူးနောက်မှမတ္တိမိဖုရားကမနေဘူးမောင်တော်သွားရနှမတော်လည်းလိုက်ပြီးတော့ရေဘူးရေချမ်းကမ်းလမ်းပြီးပြုစုမယ်
တာတော်သူမိတော်တွေလည်းခေါ်မယ်ဆိုပြီးတော့မှနောက်မှသုံးမင်းလေးပါသလိုတောထွက်တာဖြစ်သွားတာအစတုန်းကဘုရားအလောင်းတော်တပါးတည်းထွက်ရမှာပြီးတော့တောတဲ့တပါးတည်းထွက်ရမှာဆိုတော့အလောင်းတော်ကသူတောတဲ့သွားတော့မှာဆိုတော့ဗတ္တိမိဘရားနဲ့တာတော်သူမိတော်တွေခေါ်ပြီးမှားစရာရှိတာမှားရှာတာပြောစရာရှိတာပြောရှာတာပေါ့အဲ့လိုပြောတော့ဘာတွေပြောတော့ဆိုတော့မတ္တိမိဘရားမောင်းတော်တော့ဖြင့်တိုင်းသာပြည်သူရှင်လူဟန်အလုံးကမကြေချမ်းလို့မို့တော်တယ်သွားရတော့မယ်တော်တယ်သွားရတယ်ဆိုတာတော်ကြီးတောင်ကြီးရှင်သေးသေးကြသားရဲစားတဲ့သားကောင်ငါးကောင်တည်းကလည်းပေါ်ပါပြီတဲ့နဲ့အသက်ရှင်မယ်လည်းမသိသေမယ်လည်းမသိပြန်ပြီးတော့လာရမယ်လည်းမသိမလာရဘဲလည်းမသိတဲ့ဒီတော့မောင်တော်မှားရရှိတာတွေမှားခဲ့မယ်ဆိုပြီးတော့မှားတာပေါ့ခမီးတော်မယ်တော်လေးနဲ့ဘယ်လိုဝင်ဆက်ဆက်ဆံရပါဘုရားမယာသေနာပတိတွေနဲ့ဘယ်လိုဝင်ထွက်ဆက်ဆံရပါသာတော်သမီးတော်လေးတွေကိုအမယ်ချက်တွေမှားထားခဲ့ပြီအဲ့ဒါတွေမှားပြီးတဲ့နောက်ဆုံးအရေးကြီးတဲ့သကလုံးအနေနဲ့မှားခဲ့ရမယ်ပြောခဲ့ရမယ်ဆိုရင်ယန္တေကိစီမယာသေနာဒနာဒင်းင်းစာဝိဇတိတဲ့မောင်တော်နဲ့နှံပတော်တို့လက်ထပ်စင်တို့ကမောင်တော်လက်ထပ်ပြီးတဲ့နောက်မောင်တော်နဲ့နှံပတော်တို့လက်ထဲပွားမောင်တော်ရှားဝေပြီးတော့ထားခဲ့တဲ့အတွင်ပစ္စည်းဥစ္စာယရဏဆိုတဲ့ရွှေငွေကြောက်တံအစရှိတဲ့ပစ္စည်းတွေလည်းနှမတော်အတွက်မောင်းတော်ထားခဲ့တယ်တဲ့ယူမသွားဘူးတိုးတဲ့မောင်းတော်ဘာတစ်ခုမှယူမသွားဘူးမောင်းတော်လက်ထက်မောင်းတော်ရှာပွေးလို့ရထားတဲ့ပစ္စည်းဥစ္စာတွေလည်းနှမတော်အတွက်မောင်းတော်အကုန်လုံးထားခဲ့တယ်ဒါရင်မကားသေးဘူးတဲ့မောင်းတော်နဲ့နှမတော်နဲ့မောင်းတော်တို့လက်ထက်စင်တို့ကမောင်တော်ဘိုးတွေဘွားတွေမိဘတွေကလက်ဖွဲ့လိုက်တဲ့ပစ္စည်းတွေနှမတော်မိတွေဖတွေဘိုးတွေဘွားတွေဘက်ကလက်ဖွဲ့လိုက်တဲ့ပစ္စည်းတွေဆိုတဲ့အတွင်းပစ္စည်းတွေလည်းရှိကြတယ်အဲ့ဒီပစ္စည်းတွေအားလုံးကိုလည်းပဲနှမတော်အတွက်မောင်တော်ထားခဲ့တယ်တဲ့ထားခဲ့ပါတယ်တခုမှယူမသွားဘူးတော်တယ်တဗ္ဗန္တံနိတဟိယာတိယင်စာတိပိဋိကန္တနာအဲ့ဒီပစ္စည်းအားလုံးကိုသာတင်နာသာသုံးတင်နာသုံးဆင်တင်နာဆင်ဝုတ်တင်နာဝုတ်တဲ့အပြင်တဲ့နေ့စဉ်လည်းပဲယရနာရှင်ဦးကြီးများလှုပ်ပြီးတော့မြုပ်နှံဖို့လည်းပဲမမေ့ရပါနဲ့ရှင်ဦးကြီးများလှုပ်ပြီးတော့လည်းမြုပ်နှံရပါအဲ့ဒါမှားတယ်အဲ့ဒီမှာတော့မတ္တိမိဘကဒိဋ္ဌိစကားတွေသူနားလေတယ်ဆိုပါတော့တားတော်သမီးတော်တွေနဲ့ပတ်သက်ပြီးဘယ်လိုစောင့်ရှောက်ရပါပူကြီးပါဆိုတာနားလေတယ်ခမီးတော်မေတော်တွေနဲ့ဝင်ထွက်ဆက်ဆံရေးမှားတာသဘောပေါက်တယ်အဲပစ္စည်းဥစ္စာတွေထားခဲ့တယ်အတွင်းဥစ္စာပစ္စည်းတွေအကုန်လုံးထားခဲ့တယ်အဲ့ဒီပစ္စည်းဥစ္စာတွေနဲ့အခွင့်အသင်အခါသင်တိုင်းရွှေဝိုးကြီးများလှုပ်ပြီးတော့မြုပ်နှံရေးပါလို့မှားတဲ့စကားကဘယ်လိုအခွင့်ဘယ်လိုအခါသင်တဲ့အခါမှာဘယ်လိုရွှေဝိုးကြီးတွေလှုပ်ပြီးတော့ဘယ်လိုအိုးတွေနဲ့ထည့်ပြီးတော့ဘယ်သူတွေနဲ့တိုင်နေပြီးတော့ဘယ်နေရာမျိုးမှာမြုပ်ရမှာတို့မောင်းတော်လို့ပြန်မေးရတယ်ကိုဟိန်ဒေဝာနိဒာမိတံမေအခဟိပုစိတောတဲ့မာရိယာပြန်မေးတာဘယ်လိုလုပ်ပြီးတော့ယရနာတွေဘယ်လိုအိုးတွေနဲ့ထည့်ပြီးတော့ဘသူတွေနဲ့တိုင်ပင်ပြီးတော့ဘယ်နှမြှောက်မှာတော့တဲ့အခါတင်တိုင်းအခွင့်တင်တိုင်းရှူအိုးကြီးလုပ်ပြီးမြှောက်နိုင်ရပါလို့မောင်းတော်မှားတဲ့စကားကအဲ့ဒီလိုပြန်မေးတော့ဖခင်လောင်းတော်ကပြန်ပြောပြတီလဝန္တေသူဒိသာတိဒါနာမတိယထာရဟံနာဟိဒါနာပရံအဋ္ဌိပဋိဌာသဗ္ဗပါဠိနံမတိကျင်းအမြောက်သာအိုမတိမိဖုရားသီလဝန္တေစုသီလဒိဋ္ဌာကောင်းစွာကုန်လုံးပြည့်စုံဖြူစင်သူတော်စင်တို့အားယထာရဟံအခါအကွင်းသိင်းသည့်အလိုက်ထိုက်သည့်အလျောက်ဒါနံစေတနာ300ပြကြည်ပြရွေလေးမြကြည်ကိုမြတ်အလူကိုဒိသာတိရေရေဝံဝံတော့မတွန်ပဲပေးဆောင်လူရန်ရစ်ပါလို့ဤတိုက်တွန်းသင်းစွာတပ္ပပါဏိနံ30ဘုံဆန်းဆုံးသွာလာမြတ်တတ္တဝါတို့မှာဒါနာစွန်ရေဝေငှမြတ်ဒါနတဲ့ပရံဆတဲ့ကဲချွန်တာလွန်မြင့်မြတ်သောပဋိဒ္ဓအယိဘမသွာရာပါ၍ချမ်းသာဆောင်ဖို့ယရနာရှိဦးကြီးနဲ့တူတဲ့ထောက်တရားသည်နာအတိလူဘုံ၌ရောက်အကုန်ပေါက်အောင်ပွေနှောင်းချပွေမရှိနိုင်တော့ကြတကားပါဠိမိဗျာတဲ့မောင်တော်နောက်ဆုံးစကားအနေနဲ့အရေးတကြီးမှားကြတဲ့
ကြံရစ်တဲ့ရွှေဦးကြံရစ်တဲ့ယရနာတွေနဲ့အခွင့်အင်းနဲ့အခါတင်နိုင်ရွှေဦးကြီးတွေလှုပ်ပြီးတော့ယရနာရွှေဦးငွေဦးတွေလှုပ်ပြီးတော့မြုပ်တမ်းရပါလို့မှားတဲ့မောင်းတော်မှားတဲ့စကားဟာပဂတိရွှေတွေငွေတွေကိုပဂတိမြေဦးကြီးတွေထဲမှာထည့်ပြီးတော့ပဂတိအိုးတွေထဲမှာထည့်ပြီးတော့ပဂတိမြေထဲမြုပ်ရမယ်လို့ဆိုလိုသည်မဟုတ်ပါတဲ့အဲ့ဒါကိုဆိုတာမဟုတ်ဘူးအဲ့ဒါကတဘောစာတနတ်စာရွှေဦးပြီးတော့သခိုးခိုးနိုင်တဲ့ရွှေအိုးဓမ္မတိုင်းနိုင်တဲ့ရွှေအိုးမိဖြစ်နိုင်တဲ့ရွှေအိုးရေဖြစ်နိုင်တဲ့ရွှေအိုးရံသူမျိုးငါးပါးအနှောင့်အယှက်ဖြစ်စီမလွတ်တဲ့ရွှေအိုးတဲ့အဲ့ဒီရွှေအိုးမြုပ်ဖို့ပြောတာမဟုတ်ဘူးသီလသိက္ခာကောင်းစွာဂုံလုံးပြည့်စုံဖြူစင်သူတော်စင်ဖြစ်တဲ့အလူကအရှင်မြတ်ဒီကြုံတိုင်းကြုံတိုင်းတွေ့တိုင်းတွေ့တိုင်းမိမိစိတ်ထဲမှာအလှူအပ်ပုဂ္ဂိုလ်ရဲ့လိုအတိမပြုထားတဲ့ပုဂ္ဂိုလ်ရင်းနဲ့တွေ့တိုင်းတွေ့တိုင်းကြုံတိုင်းကြုံတိုင်းရဲရဲဝွန်ဝွန်နောက်မတော့ပဲပေးစွန့်လှူဒါန်းခြင်းဆိုတဲ့ဒါနာကောင်းမှုကိုပြုပြီးတော့ရွှေအိုးကြီးတွေလှုပ်ပြီးတော့မြုပ်နှံရစ်ပါတဲ့ဒါနာရွှေအိုးမြုပ်နှံရစ်ပါအဲ့ဒီရွှေအိုးကမှလူမခိုးနိုင်တဲ့ရွှေအိုးတခိုးမခိုးနိုင်တဲ့ရွှေအိုးဓမြမတိုင်နိုင်တဲ့ရွှေအိုးမိမလောင်နိုင်တဲ့ရွှေအိုးရေမမြောနိုင်တဲ့ရွှေအိုးမင်းဆိုးရစာမသိနိုင်မရှိနိုင်တဲ့ရွှေအိုးတဘောကအာကိုရတာမဟုတ်သေးပဲနဲ့တန်တရာလုံးတန်တရာလုံးမညှိုးရအောင်အာကိုရမယ်ရွှေအိုးတဲ့အဲ့ဒီရွှေအိုးမြုပ်နှံဖို့မောင်းတော့မှားလို့ရင်းဖြစ်ပါတယ်အထူးသဖြင့်ဒီဒါနပါရမီကောင်းမှုရွှေအိုးဆိုတာဟာ32ပုံစံဆုံးသွားလာမြတ်တတ္တဝါတွေအတွက်အရေးကြီးဆုံးဖြစ်တဲ့ရွှေအိုးကြီးဖြစ်ပါတယ်မတ္တိမိဗျာပါရမီ7ပါးထဲမှာဒါနပါရမီဆိုတဲ့အခြေခံမရှိပြီဆိုရင်စောကျေပေးကံလူတတ်မှုဒါနနဲ့နာလို့ကိုကမွဲနေပြီဆိုရင်နောက်ထပ်ဒါနကောင်းမှုမပြုတ်နိုင်တော့ဘူးဒါနပါရမီမတိုးတော့ဘူးအဲကိုကဒါနပါရမီအားကောင်းလာလို့လူတတ်ပေးကံစွန်ကျဲနေတော့ကို့မှာဖြစ်လျာဘွားသွားဖြစ်ကြတဲ့ကကျွေးနိုင်ပွေနိုင်မဲ့အမေဖေးဝန်းကောင်းရောက်ဘိုးလုံးလေးလုံးတိုက်တာဆောင်းနဲ့ထားနိုင်မဲ့အမေဖေးလေးနဲ့တွေ့ဒီဘဝဥစ္စာတွေရှာလိုက်ခွေလိုက်ရင်လွယ်လွယ်ကူကူရအဲ့ဒီဖြစ်တော့မှထပ်ပြီးတော့ကိုယ်ကဒါနကောင်းမှုတွေပြုနိုင်တယ်ဒါနပါရမီတွေတိုးတယ်အဒါနပကာမှုရှိနေပြီဆိုတော့သီလပါရမီလည်းတိုးတယ်သီလပါရမီလည်းပြည့်တယ်ကိုယ်ကစားရတော့တာပြည့်စုံနေပြီဆိုတော့ဘယ်သူ့အသက်မှမတတ်တော့ဘူးပေါ့ဘယ်သူ့ပစ္စည်းမှမခိုးမိတော့ဘူးပေါ့မခိုးပြစ်တော့ဘူးပေါ့ကိုယ်ကပစ္စည်းဥစ္စာမပြည့်စုံလို့စင်စင်ရဲ့မောမွဲ့တီတီငငပြပြဖြစ်နေရင်တတ်မှာပဲငါးတွေတတ်မှာဖြစ်မယ်ဆိုတတ်တော့မှာပဲသားကောင်တွေတတ်မှာဖြစ်မယ်ဆိုလဲမုတ်ဆိုးလုတ်ပြီးတတ်တော့မှာပဲသူများအသက်တွေတတ်ပြီးတော့အသက်မွေးဝမ်းကြောင်းပြူတာပြူရမှာသို့မဟုတ်သူများပြည့်စည်လစ်လစ်တလို့ခိုးတော့မှာပဲကိုယ်မပြည့်စုံတော့ဥမမမတောင်းတော့သီလမစောင့်နိုင်ဘူးပေါ့ဒါကြောင့်သီလပါရမီပြည့်ဖို့အရေးမှလဲဒါနပါရမီဟာအခြေခံဥစ္စာမရှိကတိမတည်တဲ့ပစ္စည်းဥစ္စာကကိုကဆင်းရဲမွဲတေနှုံနှွဲပြီးတော့ရှမ်းရှမ်းပါးပါးဖြစ်နေပြီဆိုကတိတွေလည်းမတည်တော့ဘူးသစ္စာပါရမီလည်းပြည့်ကုန်တော့တာပဲပေးမယ်ဆိုတာမပေးနိုင်ဘူးညမယ်ဆိုတာမညနိုင်ဘူးလုံမယ်ဆိုတာမလုံနိုင်ဘူးဖြစ်ကုန်အဲ့ဒီလိုအပြင်ဒါနပါရမီဆိုတဲ့ဒီပါရမီကောင်းမှုရွှေအိုးသည်ဖျားဖြစ်ကြောင်းပိစိကဗုဒ္ဓဖြစ်ကြောင်းဧကသောကမသောကဖြစ်ကြောင်းတန္တရာဝုမှလွတ်ကြောင်းအတွက်ပါရမီကောင်းမှုတွေမှန်သမျှရဲ့အခြေခံဖြစ်ပါတယ်မတ္တိမိဗျာတဲ့ဒါကြောင့်သခိုးမခိုးနိုင်တဲ့ရွှေအိုးလို့ခေါ်ရတဲ့ဒါနပါရမီကုသိုလ်ကောင်းမှုရွှေအိုးကြီးများကိုလည်းမြုပ်နှံဖို့ရာမမေ့ရပါနဲ့လို့မောင်းတော်မှားလို့ရင်းဖြစ်ပါတယ်လို့ဘုရားလောင်းကဖြည့်ရှင်းပြောတယ်အဲ့ဒီစကားကိုပဲဘုရားကိုယ်တော်မြတ်ကြီးကဖျားဖြစ်တော်မူတဲ့အခါဝေဒန္တရမင်းကနေပြီးတော့ဖျားဖြစ်သွားတာကိုအဲဖျားဖြစ်တော်မူတဲ့ခါကျတော့ဒီဝေဒန္တရဇတ်တော်ကြီးပြန်ပြောင်းဟောရင်လည်းသူဝေဒန္တရဘွားတော်ကအခုယသောရိယာဒေဝီယသောရိယာသီရိမာကြီးဖြစ်ပြီးတော့ယဟနာမဖြစ်သွားတဲ့မတ္တိမီဘုရားကိုမှားခဲ့တဲ့ဇာကားကိုဖျားကိုယ်တော်မြတ်ကြီးကပြန်ပြောင်းပြီးတော့ပြောတော်မူတယ်ပြန်ပြောင်းပြီးတော့မိန့်တော်မူတယ်ပြန်ပြောင်းပြီးတော့ဟောတော်မူတယ်အဲ့ဒီဟောတော်မူတဲ့ရည်ရွယ်ချက်ကဥလွန်အောင်လို့ဒေါ်ရှန်းတို့ရွှေအိုးကြီးတွေမြုပ်စေခြင်းလို့ဦးလွန်အောင်တို့ဒေါ်ရှန်းတို့လူမကိုနိုင်တဲ့ရွှေအိုးကြီးတွေအာကိုတကြီးမြုပ်စေခြင်းလို့ဝေဒန္တရဇတ်တော်ကြီးပြန်ဟောတာတတ္တဝါတွေအပြင်းပြေကြပါသေးဆိုတဲ့ရည်ရွယ်ချက်ကလေးလောက်နဲ့ဝေဒန္တရဇတ်တော်ကြီးကိုဟောတာမဟုတ်ဘူးဂါထာကြောင့်တထောင်ကျော်နဲ့တန်းစားဆင်ထားတဲ့
ဝေဒန္တရာဇတ်တော်ကြီးဖះပြန်ဟောတဲ့ရည်ရွယ်ချက်ကအတုယူအတုလိုက်ပြီးတော့ငါဖះဝေဒန္တရာမင်းဘွားတို့ကသခိုးမခိုးနိုင်တဲ့ရှင်အိုးကြီးတွေမြုပ်တမ်းကြတယ်လို့သင်တို့လည်းမြုပ်တတ်ကြပါစေလို့ရည်ရွယ်ချက်နဲ့ထားပြီးတော့ဖះကဟောတော်မူခဲ့တာမဟုတ်လို့ဒီနေ့ဥလုံးအောင်တော်ရှန်းတို့ကဖះစကားနားထောင်တဲ့နေ့ဖះမှာတော်မူတဲ့ရွှေအိုးကိုမြုပ်နှံတဲ့နေ့အိုကူမဲရုပ်မှာမိမိတို့နေစဉ်မြုပ်နေတဲ့ရွှေအိုးငွေအိုးရွှေတို့ငွေတို့ဗန်းအပ်ခိုးမှာအရင်နှီးမြုပ်ဒီမှာအရင်နှီးမြုပ်စီးပွားရေးလုပ်နေတာတွေကမီလောင်နိုင်တယ်ရေမျောနိုင်တယ်သခိုးခိုးနိုင်တယ်တမျက်တိုက်နိုင်တယ်ရမြွန်းငါးပါဖြက်စီးရင်ပြက်စီးမဲ့ပစ္စည်းတွေရွှေအိုးငွေအိုးတွေပြီးတော့ကိုသွားရမပါမဲ့ရွှေအိုးငွေအိုးတွေကိုသွားရင်အကုန်လုံးနေရမှာသူတို့ကအခုဒီနေ့ခန္ဓာယုံကြောင့်လိုက်တဲ့မှာလာရောက်ရွှေမြုပ်နှံတဲ့ရွှေအိုးငွေအိုးတွေယခုနအစီအစဉ်မှာပါသွားတဲ့အတိုင်းကူမဲမြို့မှာအတိအသည့်ကုံသာကြောင့်ထူပါယုံကုံသာကြောင့်ပေါင်းတော်ဦးဖះအစရှိပြီးဖြင့်ဖះတဲ့ကြောင့်ဆောက်သံပန္နကလူတတိုင်းလူအစရှိပြီးဖြင့်ပြုထားတဲ့ရွှေအိုးငွေအိုးရွှေတို့ငွေတို့တွေကရန်သူဖြည့်စည်းလို့လည်းမပြည့်စည်းရန်သူဖြည့်စည်းလို့မပြည့်စည်းမှအနှစ်သာရရွှေအိုးဖြစ်သွားတယ်ကိုသွားရပါမဲ့ရွှေအိုးတဲ့အဲ့ဒီလိုတန်တရာလို့နိဗ္ဗာန်သွားလမ်းကြီးတလျောက်လုံးအာဟုရမဲ့ရွှေဦးကိုလည်းအာဟုတကြီးနဲ့မြုပ်တန်ကြပါလို့အလုံးပိဋကကြီးလိုက်ဆိုလိုက်သမာဒါနရွှေဦးဒူမခိုးအာဟုမြုပ်ကြပါဒါနရွှေဦးဒူမခိုးအာဟုမြုပ်ကြပါသီလရွှေအိုးလူမခိုးအာကိုမြုပ်ကြပါသီလရွှေအိုးလူမခိုးအာကိုမြုပ်ကြပါဘာဝနာရွှေအိုးလူမခိုးအာကိုမြုပ်ကြပါဘာဝနာရွှေအိုးလူမခိုးအာကိုမြုံကြပါအဲ့ဒီလိုအပြင်တက်လုံးမညိုတတန္တရာလုံးအာကိုရတဲ့ရွှေဦးကိုလည်းပဲမြုံနှံဖို့မမေ့ကြနဲ့လို့ဘုရားကိုယ်တော်မြတ်ကြီးဝေဒန္တရာမင်းဘုရားတို့ကလည်းမှာတော်မူခဲ့တဲ့စကားဝေဒန္တရာမင်းမှာတဆင့်တက်ပြီးတော့ဘုရားရှင်ဖြစ်သူရောက်တော်မူခဲ့တဲ့အခါလည်းမှာတော်မူခဲ့တဲ့စကားကိုတပည့်တော်တို့လေးစားလိုက်နာသောအပြင်တသဝန္တမြတပိတို့တို့ဒီနေ့အဖို့မှာလည်းပဲမြည်ရတနာလေးခုနှစ်ဦးတို့ကိုရှင်ပြုမင်္ဂလာပြုပြီးတော့ပရိက္ခရာခုနှစ်စုံလူတန်းချင်းယဟသစ်ရှင်တေဇောသာရအားလည်းပဲတသဝန္တမြလူဝဲတန်းပွဲသွယ်သွယ်တို့ကိုလူတန်းပြီးတော့တိန်တမင်္ဂလာကျင်းပပြုလုပ်ပြီးတော့ပူဇော်ခြင်းအဲ့ဒီတိန်တရှင်ပြုရှင်ပြုတိန်တရှင်ပြုမင်္ဂလာတစ်ခုကိုအချိန်ကအကြောင်းပြု၍ကဏ္ဍအောင်ကြောင်းတဲ့တန်ဃာတော်900ကျော်တို့အားပင့်တန်ဃာတော်ဆရာတော်များနဲ့တကွအာယုံစွာနေစွာတတသောဘောဇင်းစွာတို့ဖြင့်ဆက်ကလူတမ်းမှုပြုပြီးတော့လူဝေတမ်းမွေသွဲသွဲတို့ကိုလည်းပဲရည်စက်ချစင်းပါတဲ့အတိုင်းလူတမ်းပူဇော်မှုပြုကြပြီးတကားလားရာသက်ပံအလှလုံးကြီးဖြစ်နေလည်းပဲငွေကျပ်1,500ကျော်ကိုလူတမ်းပူဇော်ကြပြီးတကားလားရာသက်ပံစွန့်သင်္ကန်းကြောင့်ဒီပစ္စည်းလေးပါအလှကိုလည်းဓမ္မမိတ်ဆွေဆွေသားမျိုးသားနဲ့တကွာတွဲဖက်ပြီးတော့လူတမ်းပူဇော်မှုပြု၍တယ်လုံးမညိုးတန်တရာတပြောင်လုံးအားကိုရတဲ့ရွှေအိုးကြီးကိုမြုပ်နှံကြပါကုန်ဤနိဗ္ဗာန်မဲ့ဖို့ရတ္တိုတို့ဖြင့်ကြောတန်းခိုရာကိုကြောင်းဖြစ်တဲ့ဒါနာရွှေဟိုသီလရွှေဟိုဘောင်နာရွှေဟိုမြုပ်နှံတော့ဖြင့်တပည့်တော်တို့ဒီဝါအထုပြုလုပ်ရတဲ့ဖရာတဲကြောင်းဆောက်တတိုင်းလူအစရှိတဲ့အလှဝတ္ထုအစွစွတို့နဲ့တကွာယနေ့ယခုကြိုးပမ်းအထုပြုလုပ်ရတဲ့ကုသိုလ်ကောင်းမှုယရနာရွှေဟိုအစွစွတို့ရဲ့တကိုယ်ချင်းသောတတ္တိအနုဘောတို့ကြောင့်ဤကဲ့သို့ဒါနာရွှေဟိုသီလရွှေဟိုဘာဝနာရွှေဟိုကိုမြုပ်နှံဖို့ရာသရိယာပြီးတော့မမေ့ကြမပေါ်ကြတဲ့သူတော်ကောင်းကြီးဆက်ဆက်တို့ရောက်အရာအတိမြင်အသောနိဗ္ဗာန်တ္တချမ်းသာသူချမ်းသာမြတ်ကြီးကိုလင်းမြန်စောစွာဆက်ရောက်ကြရပါလိုကုန်သောဟူ၍ပထနာအောင်စုပြုကြကုန်ရာသတည်းတိုင်ရေစက်ချအမြဝေပါမယ်အလိုမကြီးရေစက်ခွက်ကန်ပြီးတော့ကြံတဲ့သူတွေကလည်းလက်အုပ်ချီပြီးတော့လိုက်ဆိုလို့ရပါတယ်အဲအားလုံးလိုက်ဆိုကြရအောင်အရှင်မြတ်တို့ဖေယ
ဆရာတပည့်တော်တို့သည်ဗုဒ္ဓမြတ်စွာသာသနာတော်ဤဟူသောအလင်းရောင်ကြီးကိုအမိပြုကြလျက်တဏ္ဍရာလုံးအာကိုရသောနိဗ္ဗာန်တိုင်အောင်အကျိုးဆောင်နိုင်သောရတနာရွှေဦးကြီးတို့ကိုမြုပ်နှံသောအခြင်းနေ့စဉ်နေ့စဉ်တဆွမ်းသမျှဒါနသီလဘာဝနာကောင်းမှုကုသိုလ်စုတို့ကိုကြိုးပမ်းအားထုတ်ပြုလုပ်နေကြပါကုန်၏ဤယနေ့ဖို့၌အမရပူရမဟာကဏ္ဍယုံကျောင်းတိုက်သူလာရောက်ကြလျက်ပင်တန်ငါတို့ဆရာတော်အရှင်မြတ်များနှင့်တကားသံဃာတော်ငါရကျော်တို့ဤမျက်မှောက်တော်၌တပည့်တော်တို့ဤရေရဏအမျိုးကောင်းသားလေးခုနှစ်ဦးတို့အားရှင်သာမဏေတို့အားလျောက်ပတ်တော်သင်္ကန်းတပိတ်ပရိခရာခုနှစ်စုံတန်သာစဉ်လူရန်၍ရှင်သာမဏေဘောင်ရောက်ချီမြောက်ကြပါကုန်၏ယဟန်တော်သည်ရှင်တိဇောတာရဟာသင်္ကန်းတပိတ်ပရိခရာတို့ဖြင့်တန်သာစဉ်၍တိန်တမင်္ဂလာပြုလုပ်၍ပူဇော်ကြပါကုန်၏ယဟန်သည့်အတွေ့တိစီဝရိခါပန်တပိတ်အစုံလင်းနှင့်တကားမံပီရိုတလုံးစောင်းတထဲတပည့်တထဲနှင့်တကားသူဝေတံဘွေအသွဲသွဲတို့ကိုလည်းနိဗ္ဗာန်ဤမှန်သူရန်ကြပါကုန်၏ယံကံရှင်ပြုမင်္ဂလာနှစ်ခုကိုအကြောင်းပြု၍သံဃာတော်ငါးရာကျော်တို့အားအာယုံစွန်းနေစွန်းနတ္တသောဘောဇင်စွန်းတို့ဖြင့်၎င်းခဲဘွယ်အထူးဘောဇင်ရသာအပြာပြာတို့ဖြင့်၎င်းလောင်းလူစက်ကကြပါကုန်၏ပင့်တန်ဃာတို့၁၂ပါးတို့အားတက်ထွန်သင်္ကန်း၁၂စုံတပါးတပါးဤနဝကမ္မအားတထောင်ကျက်စီတထောင်ကျက်စီဖြင့်တထောင်တထောင်သောဝတ္ထုငွေတို့ဖြင့်၎င်းသိဝင်သံဃာတို့၁၈ပါးတို့ဤနဝကမ္မအားတပါးတပါးလင်950စီသောဝတ္ထုငွေတို့ဖြင့်၎င်းသောက်ပန်းသူရညဘာကိုဤတပည့်တော်တို့အလှူရှင်များကရာသက်ပံငွေပရိသမင်အတွဲ1,000ကျပ်ကို၎င်းလိုက်ပါလာကြသောဆွေသားမျိုးသားဓမ္မမိတ်ဆွေများကငွေပရိသမင်အတွဲစုပေါင်းအားဖြင့် 9,500 ကျော်သောဝေပရေသဘင်တို့ဖြင့်၎င်းရာသက်ပံအလှူတို့ကိုလည်းပြုလုပ်ကြပါကုန်၏သုမတပါတိုက်ပါလာသောမလိုင်မြို့နယ်ရေငန်းရွာမှတပည့်တော်များက
သင်္ကန်းသုံးစုံဓာဘူးတလုံးဝေပရိသာပင်2000ကျပ်ကို၎င်းသုမတပါမလိုင်မြို့နယ်ရေငန်ရွာမှပင်တိုက်ပါလာကြသောတပည့်တော်များကဖွမ်းပရိသာပင်2400ကျပ်ကို၎င်းအသည်အသည်နိဗ္ဗာန်ကြီးမှန်းသူရံကြပါကုန်၏ပူဇော်ကြပါကုန်၏ကုမဲမျိုးသူပါယုံလေပြင်းကြောင်း၌အယံစီရီတော်တဆူကို၎င်းကုန်းသာကြောင်း၌ဖျားမုတ်ဦးနှင်းရွှေတကယ်တော်ကို၎င်းထောင်တော်ဥဖျာတန်ပန်းတကားတဆင်၍၎င်းလေသာကြောင်းအထက်ထအောက်ထကြောင်းကနှခမ်းကိုတီဆောက်၍၎င်းရေငန်ရွာရွာဥကြောင်းနှစ်ထကြောင်းဆောင်ကို၎င်းရေငန်ရွာရွာဥကြောင်းဆွန်းစားကြောင်းတဆောင်ကို၎င်းကုမဲမျိုးဖောင်တော်ဥဖျာမဟာယန္တတိုင်းငါးကန်းကို၎င်းရွှေကုမဲကြောင်းမဟာယန္တတိုင်းတခန်းကို၎င်းကုမဲမျိုးဖျာစုကြောင်းမဟာယန္တတိုင်တခန်းကို၎င်းအသီးအသီးဘုရားရှင်အားပူဇော်ကြပါကုန်၏ဖိတ်မှန်ထားအပ်သောဓမ္မမိတ်ဆွေပရိသတ်အပေါင်းသူတော်ကောင်းတို့အားသရာပြူဖွေးကျွေမွေးအခမ်းကြပါကုန်၏ဣဒံသောပုံညာနိဗ္ဗာနတ္တပစ္စယောဟောတုတပည့်တော်တို့ဤယနေ့ယခုယရဏ၃ရက်ကို၄မြတ်ကိုရောပူဇော်ရာကြောင်းကောင်းမှုစေရနာအပြာပြာသည်ဩနာတိယေခေကြီးသုံးနာရိယာမှန်သောတန်တိဒုက္ခနိဗ္ဗာန်တရတရားမြတ်ကြီးကိုလွယ်ကူလင်းမြန်အတိညာဖြင့်ဉာဏ်မြင့်ကြောင်းအာကောင်းသောအထောက်ပံ့ကြီးသည်ပုချမသွေဖြစ်ပါစေတည်းဤကောင်းမှု၏အဖို့ဘာကကိုကြွားရောက်လာသောပရိသတ်အပေါင်းသူတော်ကောင်းတို့အား၎င်းမိခင်ဘာခင်ဆရာသခင်ကျေးဇူးရှင်တို့အား၎င်းတိုင်ပြည်တည်းနှင့်အစိုးရမင်းနတ်တို့တနင်းတရားမင်းငရဲတနင်းယမမင်းတို့အား၎င်းသာဝန်ကျင်၌စောင့်ကြံနေကြသောနာပေါင်းတို့အား၎င်း30တပုံသာတတ္တဝါများအားအမြပေးဝေးမှာကြပါဘုံဤမြရရွေကိုစိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေသော